အလုံးမဲမင်္ဂလာပါခင်ဗျာ Horror Themes Myanmar Channel ကနေပြီးတော့ပြည်သက်များအားလုံးကိုကြိုဆိုလိုက်ပါရီးကျွန်တော်တို့ Channel ကနေပြီးတော့သရေပေတာနဲ့တဲထိတ်ရင်ပူလျှို့ဝှက်ဆန်းကျယ်အထံထွက်ဇာလံကောများကိုပုံမှန်တင်ဆက်ပေးခဲ့ရှိပါရီးခင်ဗျာကျွန်တော်တို့ရဲ့ Channel ကို Subscribe နှိပ်ပြီးတော့အားပေးကြပါအောင်နော်ပြည်သက်များအတွက်ဒီနေ့တင်ဆက်ပေးမယ့်ဇာလံကတော့စာအေးဆီယာမာကြီးတကုန်းခင်ခင်လေးကကိုကိုလေးဆိုတဲ့ကလောင်အမည်ခွဲနဲ့ရေးသားခဲ့တဲ့ မောရှီယာမှတ်တမ်းဝတ္ထုတူပေါင်းချုပ်များတွင်မှဝတ္ထုဇာလံလေးတစ်ပုဒ်ကိုတင်ဆက်ပြသမှာဖြစ်ပါ रे ခင်ဗျဇာလံလေးရဲ့နာမည်ကတော့ငကလေရွာမှွေซိုးရံဆွဲဆိုတဲ့ဝတ္ထုဇာလံလေးပဲဖြစ်ပါ रे ဒီဇာလံလေးကတော့ရံသူပိုင်နေဆိုတဲ့ဝတ္ထုဇာလံကနေပြီးတော့ကောက်နှုတ်တင်ပြထားတဲ့ဇာလံလေးပဲဖြစ်ပါ रे ခင်ဗျဟုတ်ကဲ့ငကလေရွာမှွေซိုးရံဆွဲဆိုတဲ့အတန်ထွတ်ဇာလံလေးကိုနားဆင်ခံစားကြကြပါအောင်เนาะ ပုတ်ပားတောင်ဆောင်နာမှာတော့ငကလေးရွာစုတွေရွာလေးတွေပါတသားရရရှိခဲ့ပါတယ်။ထိုရွာလေးကရွာသူရွာသားတွေဟာသူတို့ပိုင်ဆိုင်ကြတဲ့နှွားကြွေများကိုတော်ရဲသူနှွားကြောင်ထွက်ကြသဖြင့်ဖြစ်ပါတယ်။ထုံးစံတိုင်းပင်အမဲလူလူမ낵ကနေညဏ်နေနှွားရိုင်းသွင်းကြံတိုင်အောင်ကြောင်းထွားတဲ့နှွားတွေကိုညဏ်နေညူမင်ယူးဥ်အချိန်တွေမှာရွာသူပြန်သွင်းရရှိကြပါတယ်။နှွားများကလည်းအစီအငှာပြန်ပါလာကြသဖြင့်ဖြစ်ပါတယ်။ဒါပေမဲ့လည်းတာယာလှတဲ့ရွာကလေးဟာ အကြသိမီကာလကမှာပုံမှန်မဟုတ်တာရေးစတင်ဖြစ်ပေါ်လာခဲ့ပါတယ်အဲ့ဒါကပါလဲဆိုတော့တနည်းလင်နွားများတကောင်တစ်ကောင်ကြယော်ပြီးပြန်ပါလာခြင်းမြင်ဖြစ်ပါတယ်ဒီလိုနေစဉ်တဲ့အမျှယော်ပါပါများခဲ့တဲ့အခါနွားချောင်းသားများနဲ့နွားရှင်တွေဟာမတွေ့တတ်အောင်ဖြစ်လာကြပြီးတော့ကြေးရွာထုံးစံအရာနွားတစ်คู่များရှိရတာဒီလိုယော်ပါလာတယ်လို့ထင်ကြပါတယ်ထင်တဲ့အတိုင်းအမျိုးမျိုးထောင်းလန်းစုံစမ်းကြပြီးမြဲလဲအချီးနီးမြဖြစ်ပါတယ်ဒါပေမဲ့လဲတနည်းတော့အခါမှာတော့ နွားចောင်းသားတို့ကနွားចောင်းနေစဉ်និမိနွားများအလံတကြားပြေးလာကြလျက်ယူပြက်ကလေးတစ်ဖက်မှလည်းနွားကလေးတစ်ကောင်ပြင်းထန်ဆူးရှဆွား။អော်ဟစ်တံចားရတာမူနွားចောင်းသားဟာកံပားပြက်ယူကလေးထိတ်စီကိုပြေးပြီး追ကြिပါတယ်။ဒီအခါမှာတောင်ကျချောင်းကံပားပြက်မှာရေဆားထားတဲ့လှိုင်ကောင်းကဲသူဖြစ်နေတော့အခောင့်ကြီးအတွင်းကနေအစမတန်ជីမားလာတဲ့ໝွေជីတစ်ကောင်ဟာកောင်းပန်းတတားမျှလောက်အပြင်းထွက်ပြီးနွားပေါက်ကလေးကိုအမိကနေစားပြီးမျိုချနေတာကိုတွေ့ရပါတယ် နွားចောင်းသားဟာនီးရှိသည်မယားရွာတွေက나រីဘာចောင်းပြောက်ရှာနေလဲဆိုတာကိုဤမွေကြီးចောင်းဟုအတက်တိလာပြီးဖြစ်ပါတယ်။ထိုမွေကြီးကိုခုကန်တက်ဖြတ်ရန်ကလဲမွေဟာအလွန်ကြီးလှတဲ့သတ္တဝါဖြစ်တာမို့မိမိတို့အူတွေအာနိမ့်တော့မနိုင်ပေ။တပြာလုံးမိုင်းမောင်းမှဖြစ်နိုင်မယ့်အလို့ဖြစ်ကြောင့်တွေးမိပြီးမိမိရဲ့နွားរីကိုခောက်ပြီးရွာစီကိုအပြေးအလွှားပြန့်လာခဲ့ပါတယ်။တကြီးထံကိုပြေးပြီးပြောတော့ရွာသူကြီးကလဲချက်ချင်းမောင်းထုတ်ပြီးရွာသားများကိုအကြောင်းပြောပါတယ်။ တဲ့အိမ်တယောက်လက်နဲ့အပြည့်စုံတဲ့လာစီရန်အမိတ်ပေးပြီးငွေကြီးရှိရာကိုအမြန်ပဲတက်ချီပြီးလာကြပါတော့တယ်ငွေကြီးဟာယောက်သားတွေရောက်လာတဲ့အခါမှာတော့နွားပေါက်ကလေးကိုမြိုပြီးကစားဖြစ်လို့မလှုပ်မယှက်ငြိမ်သက်နေစေရှိတာကိုတွေ့ရပါတယ်တကြီးအမှုရှိတဲ့ယောက်သားတစုကလည်းဒေါက်တာလက်နက်မြားနဲ့ညှာတမ်းပေးပြီးတော့အနည်းကိုရိုက်တိုက်ဟန်ပြေးဝင်ကြတဲ့အခါထိုမြစူညာန်တောင်းကျန်းစွာလူအုပ်ကြီးဝင်လာပြီမဲ့ငွေကြီးကတော့ထိတ်လန့်တုံတုံ့ပြန်တဲ့လက္ခဏာစိုးစင်းမှမရှိပဲ ရင်သက်စွာနေရာကနေကျဲဝုံးတဲ့ပဇက်ကြီးကိုဖြဲပြီးတော့တချက်တည်းရှူးကနေမှုတ်လိုက်တဲ့အခါမှာမဲမဲပြပြမိကူးတွေဟာပန်းထွက်လာပြီးတအားပြည့်တက်လာတဲ့လူတစုကလည်းအရှိန်ပြင်းစွာရင်ဆိုင်ထွက်လာတဲ့၊မွေကြီးရဲ့အခိုးအငွေတွေကိုတအားတွန်းလိုက်ပြီးအလားပက်လက်လန်ပြီးလဲချသွားခဲ့ကြရပါတယ်။ဒီနောက်တော့လဲသူတွေဟာကြပြာကြရလူးလဲထပြီးတော့မွေကြီးဟာဖိုင်ဝါမှာမရှိတော့ဘဲတွင်းတွေကပြန်ဝင်သွားပြီးတော့တွင်းနှက်ခမ်းမှာအခိုးတွေသာတန်းရက်ချန်ခဲ့ပါတယ်။ မိသူမှလည်းအင်းကိုတိုးမသောမှပဲဖြစ်နေကြပါလေမဖြစ်ဘူးဟဲ့ပြန်ကြစို့မွေးစရကောင်းကောင်းရှာပြီးတော့နှိမ်နှင်းမှဖြစ်မယ်ဒီတိုင်းထားရင်လေရွာကနွားတွေပြုတ်ပြုတ်ပြုံးကုန်မှာပဲရှားကောင်းသာမြ мян ရှာကြရမယ်ဒီလိုပြောပြီးတော့မွေးစရကောင်းကောင်းကိုအမြန်ဆုံးရှာဖွေကြပါလေအလက်မစရမွေးစရဤအလွတ်တရားပေါများကြသည့်အထက်ကအရေးဆုံးနဲ့အတော်ဆုံးဆရာတွေကိုတွေ့လာကြပြီမဲ့တချို့ကတော့လိုက်လာပြီး ငွေကြီးအကြောင်းကြားယုံနဲ့လက်လျှော့ပြန်သွားကြပါတယ်။တချို့ကလည်းတက်တလောက်အစွမ်းကိုပညာဂုံအမိန့်ပြန်ပြီးခေါ်ပြင်ပေမဲ့ငွေကြီးဟာတွင်းနှခန့်ဝကိုပြူမထွက်လာပြီ။တချို့ဆရာတူဦးဟာလည်းတွင်းနဲ့ကအခုမှုတ်ထုတ်လိုက်ယုံနဲ့လက်မီပြေးကြရရှာပါတယ်။တချို့ဆရာတို့ကတော့အောက်ပါအတိုင်းပြောပါတယ်။ငွေကြီးရင်မနေရမနိုင်ဘူးတကြီးရဲ့ငွေကြီးကအင်မတန်ကြီးနေတာဘဲကာတာဘဲအင်းမာသူ့ကိုပူပြင်းအောင်မတတ်နိုင်ဘူး။ အဲ့နာပြင်းဒီမွေကြီးကရိုးရိုးမွေမျိုးမဟုတ်ဘူးနတ်မွေလို့တင်နေဗျဒီတော့သူ့တို့တို့သွားပြီးရိတိယတာလိုလိုဖြစ်မှာမဟုတ်ဘူးကျုပ်တို့ခင်များတို့အားလုံးသိကြုံကြလိုက်မယ်ထိုကဲ့သို့ပြောပါတယ်ရွာသူရွာသားတို့ကလည်းမလျှော်သောဆွေးနဲ့ရဲရင်တတ္တိပြေစုံတဲ့ဆရာတူအုပ်ကိုထ่တ်မှန်ပြီးရအောင်ရှာတွေ့ခဲ့ကြတဲ့အခါထိုဆရာဟာအတော်ဆွမ်းယုံမကမိုက်မဲကန်ကန်ပြုတ်ပေါ်သောတတ္တိလေရှိပါတယ်ခင်များတို့ဘာမှမစိုးရင်ညာနဲ့မွေလှောင်မှုချန်တစ်ခုကောသာမြ мян ပြင်းလား တော်မူသောတတ်မူသောကြौကကြောက်နေမယ့်ဆရာမဟုတ်ဘူးကြီးတဲ့နိုင်ကြီးပလီစီဒီလောက်မွေမပြောနဲ့အမောက်ညီကြီးနဲ့ငကားတော်ကြौကတီးကောင်လိုသဘောထားတာမယုံရင်ကြौနဲ့တပါးလေးလိုက်ခဲ့ကြခင်များတို့ကြောက်ရင်မြေပြင်မှာမနေဘဲနဲ့တစ်ပင်နေဘော်ကနေတက်ကြည့်ကြဒီမူယောကြौရအောင်ခေါ်ပြမယ်မန်းလေအရက်မှာနတ်မူနတ်မူကြီးနဲ့ရွှေနှပိစည်းတော်မွေကြီးတကောင်အဲ့ဒီလုံးပတ်ကြီးကထမ်းမင်လုံးကြီးလောက်တောင်ရှိတာဗျအဲ့ဒီအကောင်ကောင်ကဂါထာတအုပ်နဲ့ဖမ်းချုပ်လာခဲ့တဲ့ဆရာဗျမကြောက်ကြစမ်းပါနဲ့ ထုကဲ့သို့ရဲရဲကြီးအာမခံပြီးတော့ဆေးလွယ်အကြီး ਨੇ ၊၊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  ဒီလိုနဲ့ပဲချွေးတ滴滴နဲ့မနှဲကြပင်မှန်းနေရှာပါလေ။ဒါပေမဲ့လဲမွေကြီးကထွက်မလားခါတိုင်းလိုအခုအငွေတွေကလည်းမလွတ်တဲ့အတွက်စောင့်စားနေကြစီမှာဆရာဟာလည်းအနီးအနီးအဖုံဖုံတအုံအုံတဖွာဖွာနဲ့အင်းတစ်ခုမှောက်ကအပေါ်ကဈေးဖျောင်းနိုင်တဲ့တိုင်းကိုထွန်လိုက်ပါတယ်။ဒီလိုနဲ့တခဏမျှကြတော့တောင်းအော်တမ်းလိုလိုကမ်းမပြူတမ်းလိုလိုတဟီဟီတုံလှုပ်တဲ့အသံတွေပေါ်လာပြီးမဲမောင်လေးတွေတွင်းဝမှာပြဖြူအရာတစ်ခုလာဆုတ်နေတာကိုတွေ့ရပါတယ်။ဒီတော့မှပဲမွေကြီးကောင်းပြူလာကြောင်းသိရပါတယ်။ ဆရာကြီးလဲငရဲကရာဆွမ်းပြီးတယ်လို့စိတ်အာထက်တင်လာပြီးကြည့်နေတဲ့သူတွေဘက်ကိုလှည့်ပြောပါတယ်ဟေ့မြင်ကြရဲ့လားထွက်လာပြီဒါကြောင့်ဆရာကဒီမြွေလောက်ကိုမမှုပါဘူးလို့တဝုံခံရဲတာပေါ့ဒီလိုလှည့်ပြီးတော့ကြွားဝါလိုက်ရင်ပဲရွာသားတွေဟာရခင်ဆရာကြီးအစွမ်းနဲ့မြွေကြီးရဲ့အရေးငွေကိုတော့မမြင်ရပဲရခုဆရာနဲ့ကြမှာခေါင်းပြူပြသေးတယ်လို့အတွင်းနဲ့အားတက်ဝမ်းတာနေကြရှာပါတယ်မြွေကြီးဟာတပြေးပြီ၃လ၄လောက်တွင်းဝပေါ်ကိုပေါ်လာပြီးဒူးတစ်ဖက်တောင်းဒူးတစ်ဖက်ချနဲ့ ယောပဆူကတော့မြောင်းအောင်ကြိုက်ထားလျက်ဆွေးလဲ့အေဂျီပူးထားတဲ့ဆရာကိုမလှုပ်မရက်ငိန်သက်စွာជីနေပြီးမှာပဲ။ပါဇက်ကြီးပြည့်ပြီးတော့လေပြင်းဆုတ်ယူလိုက်ပါတယ်။ဒီအခါမှာဟန်ยีဝါยีနဲ့အာနာပေးနေတဲ့ໝួយဆရာလည်းဆေးလွယ်အေးလေးနဲ့အတူໝွေကြီးရဲ့ပါဇက်ထယ်ကိုဆုတ်ခနဲဝင်သွားတာကိုတွေ့မြင်ကြမှာတစ်ပင်မော်ကជីနေတဲ့ຍွာသား ड़ी ဟာမဖြစ်ဘူးဟေ့လို့ပါသိနေမယ်ပြေးကြမှာပဲ။ဒီလိုကြောက်ရွံ့ထိတ်လန့်စွာပြောပြီးຍွာကိုတစုကြီးပြေးခေကြရပါတယ်။ဒါကြောင့်မို့ထူໝွေကြီးရဲ့ညာကိုကာကွယ်နိုင်ပေမဲ့ နိုင်နေတဲ့ဆရာများကိုမမာပုံးသလောက်ရှိပြီးလက်အျော့ကြီး Ciò ရတော်မလို့ဖြစ်နေကြစင်ပါကျွန်တော်နဲ့ဆရာထွန်းကြီးတို့ဟာထူမွေကြီးရဲ့သတင်းကိုကြားရတဲ့အတွက်ဆရာထွန်းကြီးဟာလည်းကျွန်တော်ရဲ့အကြံဉာဏ်ပေးခြင်းအရာမွေအလမှာပြတတ်ခြင်းကိုခန်းခန်းနနာချဲ့ထွင်လောက်ကင်တော်မီဆိုရဲစိတ်ကူးနဲ့အတူအကြီးဆုံးတွင်ကိုလိုက်လံရှာဖွေနေတဲ့အချိန်မှသင့်စင်စကားသင့်နာကြပြီးထိုးရွာကိုအပြင်းဆိုင်၍ထွက်ခဲ့ကြပါတယ်ကြွားရောက်လို့အโจเจ้าနဲ့စုံစမ်းပြီးတော့ မူ í ဖမ်းလာကြောင်းပြောတဲ့အခါမှာຍွာະ ძ င်းເນတဲ့ກວ່າຍွာသားດີຫາວັນຕາຈາໄປແມ່ເລ້ສຽາຖົ່ງຈີອອະເທັກດຸກຂະຕື່ດວາແດສຽາຮູ້ရဲ့ອະພິເສັດຕີກູບ ió ປຽບາແດດາຈາໂມမໜ່ານຍင်မໄກມູອຶ່ອຶ່ຕ້າເມດຕຣີປေးຈາບາຕີແດດາໄປແມ່ເລ້ສຽາຖົ່ງຈີກາໍເກສາມະຊິຈາໍເສັມະປູຈາບູອຈາໍပြောມີໍໍຄາຍແກ່ນແນຈຶ່ງປົກຈີໜະຄູກູຍັດຊີບາແດຍွာသားດີກາໍສຽາເຫຍມຸອີກາດະກາໍແນປົກຈີໜະຫຼົ່ງໜາບາລົກພູເລ တချို့ကလည်းဆေးလွယ်အိပ်ပါမြွေကြီးပိုက်တဲ့ရောက်သွားတဲ့ဆရာကိုဆန်တမူနာတင်ပြီးတော့အင်းမြွေဖြစ်နိုင်မနိုင်မသိသေးဘူးထဲ့เสียရလောက်တာကအရင်အော်မြင်ရကြည့်သေးမြင်ရကြည့်သေးဒီလိုပြောင်းလှောင်ကြပါလေဆရာထုံးကြီးကတော့မင်းတို့တွေမသိပါဘူးကွာငါအင်းနဲ့စီးကြည့်လို့မြင်ပြီဒါကြောင့်အစင်တင်ထည့်ရအောင်ပုတ်နှလုံးကိုရက်ခိုင်းတာပေါ့ဒီလိုခပ်ပပပဲပြန်ပြောပါလေမြွေဖမ်းမယ့်နေ့ကတော့အထူးစီကားလှပါလေ နဂကလေးယောရသည်မကပဲယောနီးချုပ်ဆက်တူကပါလာရောက်ကြည်ရှုကြလို့တစ်ပင်ကြီးငယ်တို့မှာကြည်ရှုသူတို့တည်ရွေနေကြပါတယ်ဆရာထုံးကြီးကမွေကြီးနေတဲ့တွင်းဝနေ၄၅လံအကွာလောက်ကကတော်ပွဲသုံးပွဲပြင်ပြင်သူရဲ့အထက်ဆရာဆရာများကိုအခွင့်ပန်ချပြီးတော့အလုတ်ကိုတခြားသောဆုံးနယ်အကွေတစီမှင်စာအဆရှိသူတို့မနှောက်ရှက်နိုင်ငံအင်းတဒန်တန်ဂါထာအမျိုးမျိုးတကူကြီးစေဝါများကာရံပြီးတော့စေဖျောင်းနိုင်ကြီးတွေမြင်မြင်ထုံးလို့ အထူးမှာယူရက်လုပ်စီတဲ့ပုတ်ကြီးနှလုံးကိုလေကရော်ခွဲများအနိမ့်မှအဆင်အသင့်အဖုံးဖွင့်ပြီးချထားပါတယ်။ဒီနောက်တော့ဆရာထွန်းကြီးကမန်တန်ကျူးနေပါတယ်။ဆောင်းဆိုင်ကြည့်ရှုနေကြတဲ့ပရိသတ်လူလူကြီးကလည်းတတုံ့မျှမလှုပ်ပဲငြိမ်သက်ပြီးတော့လေးတလက်တဲ့တိရွဲ့ဖက်ချောက်အဆရှိတာတို့ရဲ့လှုပ်ရှားတန်ကိုပင်ထင်ရှားစွာကြားနိုင်အောင်တိတ်ဆိတ်လျက်ရှိပါတယ်။ပရိသတ်များရဲ့စိတ်ထင်မှာတော့အီမွေကိုဒီဆရာမနိုင်လောက်ဘူးဆိုတဲ့အယူအဆကယာကိုင်းနှုတ်95လောက်ရှိနေကြောင်းကိုသိရပါတယ်။ ဆရာထွန်းကြီးကလည်းသူ့အเจ้าကိုကောင်းစွာရိတ်မိပြီအတိုင်ကျွန်တော်ကိုတီတူစကားဖြင့်မှားပါတယ်။ငါတပည့်မောင်အောင်ကြီးဆရာ့အမ ياء တော့တဲ့မှထင်ရဘူး။တတိဆိုတာပူတယ်လို့တော့မရှိဘူးကွ။တကယ်လို့များကံမကောင်းအเจ้าမသိလို့ဆရာတစုံတစ်ခုဖြစ်သွားရင်ငါတပည့်ကဆရာတူမနှစ်ယောက်ကိုစောင့်ရှောက်ပြီးတော့အခုဆရာကြံစီတဲ့အလယ်မှာပွဲကြီးကိုလေငါတပည့်ကခက်ပညာတတ်ပြီပြီရှေးဆောင်ပี้ยအောင်ပြုတ်လုပ်ပြီးတော့ဆရာထွန်းကြီးကဒီလိုမှားချားသည်ဖြင့် ကျွန်တော်ဟာဆင်းရဲအဖြစ်ခေပညာတဲ့ယောက်ျားဖြစ်ပါရဲ့နဲ့ဒီဆရာထုံးကြီးနဲ့တွေ့ဖက်နေမိတာဟာသူ့ရဲ့ပညာကိုတပည့်ခံလို့ရင်ကိစ္စတစ်ခုရဲ့ကြောင့်လို့ပြောရင်တော့ကျွန်တော်လိမ်ရကြပါလိမ့်မယ်တကယ်တမ်းကတော့မတ်မေခါနဲ့မတ်မေလားဆိုရက်ဆရာထုံးကြီးရဲ့တူမပန်းနှစ်ပွင့်အနယ်မှာအလှချက်တီးေးဆောင်မြက်တောင်ကုတ်ကုတ်နဲ့မတ်အောင်စော့တက်တဲ့အလှပိုင်ရှင်မတ်မေလားကိုလူချင်းမျက်မှန်အချစ်စိတ်တမ်းမိတာမှုဆရာထုံးကြီးနောက်တတန်းတန်းတလန်လန်လိုက်ပါခဲ့သူဖြစ်တဲ့အတွက် ဆရာထွန်းကြီးမှကြားသည်များကိုမြည်ဝဲမကြနှားထောင်ပါမည်လို့တီးဖြောင်းသောနှလုံးနဲ့ရှင်ပြုံးစွာအာမဗန်ဒီခံလိုက်ရပါလေဆရာထွန်းကြီးကလည်းကျွန်တော်အာမခံပြီးတဲ့နောက်မှာစိတ်နှလုံးပော့မြောက်သွားပြီးအလားပဲဖြက်လက်စွာနဲ့ဂါရမဏန်တို့ကိုစိတ်အားထက်သန်စွာရုတ်ဖက်မှန်းမှုံနေခဲ့ပါသည်ဒီလိုနဲ့ပဲတိတ်ဆိတ်ငြိမ်သက်တဲ့ဌာနကြီးတစ်ဝိုက်ဟာမကြမီတဟဲဟဲမီသောအတန်ကြီးတို့ကခုကိုကြားရပြီးတော့ငွေရင်းသည့်တီရှိရာကံပါပြက်ကြီးကလည်း တော်လဲတန်လိုလိုတုံ खी တဲ့အတန်ကြီးများဖြစ်ပေါ်လာတာကိုကြားရပါတယ်။ဆရာထုံးကြီးဟာစိတ်အာထက်တဲ့တဲကြွလာတဲ့လို့တိပိဋကဘောကကြိရှိゅနေကြတယ်။ပရိသက်သူဟာလည်းဖျားတက်လျင်နိုင်မနိုင်မလားလို့ယင်တထိတ်ထိတ်နဲ့အစိတ်ပူပင်စွာကြိနေကြရှာတာကိုတွေ့ရပါတယ်။ဆရာထုံးကြီးလည်းဂလုံးတောင်အင်းကြီးနှစ်ချက်ကိုလက်ဖြင့်တစ်ဖြည်းဖြည်းပုတ်ပြီးဒုတိယအကြိမ်ခါတာဂျူးလိုက်တဲ့အခါမှာမဲနေတော့မွေတွင်ကြီးဥမာမှာပြပြဝှေးပွင့်အရာကြီးပြူထွက်လာတာကိုတွေ့ရပါတယ်။ มวยจี้เฮมวยจี้ถั่วลาบีอะยิงหลูอคูมวยริมะหมุบบูขะอี้อี้ถั่วลาบะล่ะดีเสี่ยจี้ก็รอโดตุ้ยตะหมะเรมาอะต่อซ้มเมเฮโทตุอะตีตีชี้ม้นม่ีรอตะชุกะเลเฮเฮชี้ม้นน่ะมาซ้อเนอูเนาะตอตอจามวยประสายแท้สุกคะเนยกตัวน่ะไม่เนียอูเมอะยิงเสี่ยแลคุหลูเบมวยจี้ถั่วลาบีมามาลกาบินตะย่าช่าดาลิอะสะอะสงสร้างจี้จาอูดีหลูเปียวเนจาตะหมะหาโอโอโออูเนเปลี่ยนจะซีลูซีจิงแก่ตัวสินี่บารี ဆရာထွန်းကြီးလည်းအင်းဖြင့်ပြီးတော့လက်ဝါးနဲ့မွေကြီးကိုအမိန့်ပေးပြီးတော့ရက်ခေါ်တဲ့အခါမှာမန်းဆောင်ကြီးမားတဲ့မွေကြီးပင်ပြင့်လင်ကစားဥကောင်းကလေးဟာမြေကိုရှိုးပြီးတော့ကြောက်ရွံ့ဂျိုးနှံစွာတရွေ့ရွေ့တိုးလာတာကိုတွေ့ရပါတယ်ဆရာထွန်းကြီးဟာတဖြည်းဖြည်းနှီးလာတဲ့မွေကြီးကိုအစင်အင့်အဖုံးဖွင့်လာတဲ့ပုတ်ကြီးအတွင်းကိုဝင်သွားဖို့လက်နဲ့ညှန့်ကြားတဲ့အခါမှာပေါင်လုံးသည်။ကြီးမားလာတဲ့မွေကြီးဟာဆရာထွန်းကြီးရဲ့အာနာကိုတဒူဝီမသိမ့်လိုက်နာပြီးအလားပဲရှော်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 နဲ့ပုတ်ကြီးအတွင်းကိုဝင်သွားရှာပါတယ် ဆရာထွန်ကြီးလည်းပုတ်ကြီးကိုလုံကျုံစွာပိတ်ဆို့ထားပြီးကြီးနေသူအများကလည်းလက်ဖြားขาပြီးချီးမွမ်းတဲ့နေစူပွက်သွားပါလေဆရာထွန်ကြီးလည်းနောက်ထပ်ဆက်လက်ပြီးတော့ခေါ်တဲ့အခါမှာရခင်မွေကြီးနဲ့မရှိမနှောက်မင်အရွဲတူအလုံးတူမွေကြီးဒီကောင်ထွက်လာပြန်ပြီးတော့အချားပုတ်ကြီးတစ်ခုတည်းကိုဝင်ရိပ်ခွေရရှာပြန်ပါလေဟာငွေကြီးမှနှစ်ကောင်တော့မှာလားအထီးနဲ့အမဖြစ်မှာပဲကြီးနဲ့ကြီးနိုင်တဲ့အကောင့်တွေပါပဲဒါကြောင့်သာတို့နွားတွေတစ်နှစ်တစ်ကောင်တစ်ကောင်အမြဲပြတ်ရတာပဲ အစအစအကောင်းတွေကြီးစားပြီးတော့ဝှကြင်နိုင်ဝှကြီးတင်နိုင်ကြီးနေရပါဘို့လားဒီဆရာကြီးကတော့အထူးချီးမွမ်းထိုက်ပါပြီးတဲ့ကွယ်ထိုကဲ့သို့တအံတောပြောမဆုံးအောင်ရှိနေကြပါတယ်ဆရာထွန်းကြီးကလည်းမွေကြီးတွေသူ့ရဲ့လက်ကိုယောက်တာနေကြီးရှုရန်လိုက်လာတဲ့ပြည့်တတ်များကိုပြန်လှုပ်ပြီးသူနဲ့ကျွန်တော်နှစ်ဦးတဲ့အထူးကိစ္စများဆောင်ရွက်ရန်ကြံသေးတယ်ဆိုပြီးကတော်ပွဲကြီးအနီးမှာအတူနေရစ်ခဲ့ရပါတယ်ဆရာထွန်းကြီးကအင်းအိုင်ခလက်လက်ဖွဲမဏ္ဍပ်များကိုအမျိုးမျိုးမမ်းမောက်စီရင်ပြီးတဲ့နောက် ကဲကိစ္စတော့ပြီးပြီတပည့်ရေဒီမွေကြီးဟာတာမ냐မွေမျိုးမဟုတ်တဲ့အတွက်တော်တော်ခက်ခက်ခဲခဲဆီမံပြီး ng ားနှစ်စိတ်တဲ့နေပြန်လှုပ်ပါမယ်လို့သစ္စာပြုလာခဲ့ရတယ်ထိုမွေကြီးနှစ်ကောင်ကိုဖမ်းပြီးတဲ့နောက်တော့ကျွန်တော်တို့ဟာငကလေရွာကနေထွက်လာကြပြီးတဲ့နောက်ပိုင်းဆရာထွန်းကြီးရဲ့မွေအလယ်မှာပြပွဲတွေမှာထိုမွေကြီးနှစ်ကောင်ကိုပြသခြင်းအဖြစ်ပို့ပြီးတော့စီးပွားတိုးလာခဲ့ကြပါတယ်ငကလေရွာကကျွဲနွားတွေတနည်းတကြောင်ချပျောက်တဲ့ပြဿနာကြီးကလည်း ခုနေ့မှာဆလို့ပြည်လဲတွားခဲ့ပြီဖြစ်ပါတော့တယ်ဒီနေ့တင်ဆက်ပေးခဲ့တဲ့နက္ခလေရွာမှမွေซูရံစွေဆိုရဲဝှဒုဇလန်းလေးကတော့ဒီမှာပဲပြီးဆုံးသွားပြီဖြစ်ပါတယ်ခင်ဗျာဒီဇလန်းလေးဟာစာရေးဆီယามာကြီးတကုန်းခင်ခင်လေးရဲရံသူပိုင်နယ်ဆိုရဲဝှဒုဇလန်းလေးကနက္ခလေရွာနဲ့ပတ်သက်တဲ့ဇလန်းလေးကိုကောက်နှုတ်ပြီးတော့တင်ဆက်ပေးထားတဲ့ဇလန်းတူလေးတစ်ပုဒ်ပဲဖြစ်ပါတယ်ခင်ဗျာအားပေးနှဆိုင်ခဲ့ကြတဲ့ပရိသတ်များအားလုံးကိုကျေးဇူးအထူးပဲတင်ရှိပါရယ်ခင်ဗျာ